ကချင်ပြည်နယ်ဖကန်းမြို့နယ်ဝါရာစုကြီးရွာအုပ်စုအတွင်းမှာရှိတဲ့ပြည်သူစစ်ခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကကြီးရွာအတွင်းမှာတအိမ်တက်တအိမ်ဆင်းဝင်ရောက်စစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဩဂတ်စ်လ17ရက်နေ့မနက်အစောပိုင်းမှာဆံပြကြီးရွာမှာရှိတဲ့မင်းစင်တန်ဦးဆောင်တဲ့ပြည်သူစစ်ခန်းကို KIA တပ်မဟာနှင့်လက်အောက်ခံတပ်ရင်း14ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ဒူးစုကြီးရွာမှာရှိတဲ့စစ်ကောင်စီတပ်ရင်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်မှုကိုဇက်တိုက်ပြုလုပ်ခဲ့တဲ့အပြင်ကြီးရွာအတွင်းကနေအိမ်တွေကိုလည်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေသခံတယောက်ကပြောပါတယ်။တိုက်ပွဲအတွင်းကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကတယောက်သေဆုံးပြီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဝါရာစုပြည်သူစစ်ကထုတ်ပြန်ထားတဲ့ drone ဓာတ်ပုံတွေအရတွေ့ရပေမဲ့နှစ်ဖက်ထိခိုက်သေဆုံးဒဏ်ရာရရှိတဲ့အခြေအနေကိုတိကျအတိမပြုနိုင်သေးပါဘူး။ဝါရာစုပြည်သူစစ်စခန်းချထားတဲ့စံပြကြေးရွာဟာအရင်စစ်အစိုးရလက်ထက်မှာယူစနကုမ္ပဏီကဒေသခံတွေစီကနေသိမ်းယူထားတဲ့မြေနေရာပေါ်မှာတည်ထားတဲ့ကြေးရွာပဲဖြစ်ပါရဲ့ရှင်။